နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့အနေနဲ့ဆရာတော်ဦးရသူရဲ့လောက်ကင်ပြုမှုပြောဆိုဆောင်ရွက်ချက်တွေဟာဓမ္မလားအဓမ္မလားဆိုတာခွဲခြားပေးဖို့မေလ9ရက်နေ့ကတော်ဝင်နင်းစီမှာလုပ်တဲ့တင်းစာရှင်းလင်းပွဲမှာအဓမ္မဝါဒစန့်ကျင်ရေးကော်မတီကတောင်းဆိုလိုက်ပါတယ်။ဒီတင်းစာရှင်းလင်းပွဲကိုဥဆောင်ပြုလုပ်ခဲ့တဲ့အဓမ္မဝါဒစန့်ကျင်ရေးကော်မတီရဲ့ဦးစီးတီထောင်သူကိုမြတ်ကျော်ကတော့ဦးရီယသူရဲ့လှုပ်ဆောင်ချက်တွေအတွက်မဟာနာအနေနဲ့အဓမ္မအဖြစ်ကြေညာပေးဖို့ဆန္ဒရှိနေပါတယ်။ဘုရားရဲ့အနိတာပိုင်းကိုပါကျွန်တော်မေတ္တာကြီးကိုတော်ဝင်းစလဲရအောင်တို့တယ်ဗျာ။အလည်းရတော့ရတယ်ဗျာ။ဆိုဘာသာပေါ်ဆွဲလိုက်တာတည်းပဲ။တက်ပြောတယ်တနာလေးကြီးတနာလေးကြီးတနာဥက္ကဋ္ဌဖြုတ်တနာဥက္ကဋ္ဌဖြုတ်အဆွဲလမ်းကိုဖြုတ်ခိုင်းတာ။ဒါပေမဲ့ကျွန်တော်တို့လက်ရှိတွေ့နေရတဲ့အခင်းကြီးကအဲ့ကိုဘာသာပေါ်ကိုဆွဲလမ်းပြီးတော့တစ်ဖက်ကိုရံပြုတ်တဲ့အခြေအနေမျိုးတပတ်ကိုမရှိခြင်းမတည်ရှိခြင်းတဲ့အခြေအနေအဲ့တော့ဘာသွားတွေ့ရလဲဆိုတော့လူသားတည်ရှိမှုလူသားတယောက်တည်ရှိမှုလူသားတယောက်ရဲ့ဂုဏ်သိက္ခာခုနနောက်တစ်ခုကလူ့ဘွေကြီးရဲ့ခွင့်ပြုထုတ်တတ်မှုနောက်ဆက်ဟန်တာလိုက်ဒါအားရမလို့ဆိုတာကျွန်တော်မင်းတကနိုင်ငံတော်တန်ခါနာကအဖွဲ့ရသူတို့ရဲ့လောကကြီးပြုမှုပြောဆိုဆောင်ရွက်ချက်တွေကဓမ္မလားအာရမလားဖွင့်ဆောင်ပြီးပါအဲ့တော့ဆောင်ကျွန်တော်လိုချင်တဲ့ဘေးကြီးရတာအဲ့ဒါအတတ်ပဲကောင်းချောက်တရားဆွေးမှုကြောင့်ရောတဲ့စိတ်ကူးရှိပြီးခဲ့တဲ့ဧပြီလ10ရက်နေ့တုန်းကတောင်တကုံမြို့နယ်ကပြည်သူ900ကျော်ရဲ့လက်မှတ်တွေစုပေါင်းရေးထိုးပြီးဥပ္ပယသူရဲ့အပြုမူတွေကိုပိုင်းခြားဆုံးဖြတ်ပေးဖို့နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့အစည်းကိုလိမ့်မှုပြီးစာပို့ခဲ့ကြပါတယ်။ဒါပေမဲ့အရေးတူဆောင်ရွက်ပေးတာမျိုးမရှိတဲ့အတွက်ရန်ကုန်နဲ့မန္တလေးမှာလက်မှတ်တွေဆက်ကောက်ပြီးမဟာနာကိုထပ်မံပေးပို့ဖို့အစီအစဉ်တွေရှိနေပါတယ်။အဓမ္မဝါဒစန့်ကျင်ရေးကော်မတီကို Facebook လူမှုကွန်ရက်မှာစတင်တည်ထောင်ခဲ့ပြီးတလအကြာမှာတော့အဖွဲ့ဝင်ပေါင်း 1,300 ထိရှိလာခဲ့ပါပြီ။လက်တလောတာဂီတာမှာအစ္စလမ်ဘာရာယီကျောင်းတွေအပိတ်ခံထားရတဲ့ကိစ္စဟာတွေးခွဲခံရတာဖြစ်တယ်လို့တမ်းပြီမှာယုံရင်းဆန်ခတ်မှုဖြစ်အောင်လုပ်နေတဲ့လုပ်ရက်လို့အထမစန့်ကျင်ရေးအဖွဲ့ဝင်တွေကယူဆနေကြပါတယ်။အခုလို့ကတော့တိုင်းပြီမှာလူမျိုးမေးဘာသာမေးအားလုံးငြင်းစန်းကြည့်စေတယ်။အခုဒီလိုလုပ်ပုံတွေကလူမျိုးတွေကိုလည်းတွေးခွဲတယ်ဘာသာတွေကိုလည်းတွေးခွဲတယ်နောက်ပြီးတော့ဖြက်လူဖြက်စီလုပ်တယ်လို့ပဲအခုလို့ကယူဆတယ်ဒီလိုမျိုးရုံးရင်းဆန်ကစုဖို့အုံကြွမှုဖြစ်တာဒါတွေးထိုးတာတွေးခွဲတာနော်စီယုံရေးကိုပြက်ပြောင်းလုပ်တာဒါပေမဲ့အဲ့လိုမျိုးဖြစ်တဲ့ဆိုတာအခုလို့ကလုံးဝမလိုလားအဲ့ဒါဖြက်လူဖြက်စီလုပ်တဲ့လုပ်ရက်တွေလို့အခုလို့ကယူဆတယ်